မြန်မာယူမြင့်တန်းကြားပြည်သူများရှင်နိုင်ငံတနိုင်ငံဖွံ့ဖြိုးတိုးတက်ဖို့ဆိုတာအစိုးရရဲ့စစ်မှန်တဲ့စေတနာနဲ့လမ်းညွှန်မှုပေးနိုင်တဲ့ခေါင်းဆောင်ကောင်းရဲ့အမျှော်မြင်ရှိမှုတို့ပေါ်မှာများစွာတည်မြဲနေပါတယ်။အခုဆိုရင်ပြည်သူကရွေးချယ်တင်မြှောက်တဲ့အစိုးရတဲ့ဟာတိုင်းပြည်တည်ငြိမ်အေးချမ်းမှုရရှိရေးနဲ့ဖွံ့ဖြိုးတိုးတက်မှုရရှိရေးလုပ်ငန်းတွေကိုကောင်းထည့်ဖော်ဖို့အတွက်ခိုင်မာတဲ့စိတ်ဓာတ်နဲ့စတင်အခြေပြုခဲ့ပြီးဖြစ်ပါတယ်။စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနအနေနဲ့နိုင်ငံတော်ရဲ့စားရေးခါဖူလုံရေးနဲ့လေယာကန်တာအသွင်ကူးပြောင်းရေးလုပ်ငန်းတွေကိုကောင်းထည့်ဖော်ဖို့တောင်သူလယ်သမားတွေပုဂ္ဂလိကလုပ်ငန်းရှင်တွေအခြားပါဝင်ပတ်သက်သူတွေအတွက်စီးပွားရေးဝန်ကျင်ကောင်းတည်းဖန်တီးပေးနိုင်ဖို့အဓိကဦးစားပေးဆောင်ရွက်လျက်ရှိပါတယ်။စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနရဲ့ပြည်သူ့အတွက်ဆောင်ရွက်သွားမယ့်လုပ်ငန်းစဉ်တွေကိုဒီအစီအစဉ်ကနေကြည့်ရှုခန်းစားရမှာဖြစ်ပါတယ်ရှင်။ကျွန်တော်စိုက်ပျိုးမွေးမြူနဲ့ဆယ်မြောင်းဝန်ကြီးဌာနဟာနိုင်ငံရေးစားရိက္ခာဖူလုံရေးတောင်သူလယ်သမားများရဲ့လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်စေရေးနဲ့ရရှိတည်တဲ့နဲ့စိုက်ပျိုးမွေးမြူကဏ္ဍဖွံ့ဖြိုးတိုးတက်စေရေးအတွက်ဥဆောင်ဆောင်ရွက်ပေးရတဲ့ဌာနဖြစ်ပါတယ်။နိုင်ငံလူဦးရေရဲ့46.58%ဟာလေယာလုပ်ငန်းများမှာအဓိကအသက်မွေးဝမ်းကြောင်းလုပ်ငန်းများဖြစ်ဆောင်ရွက်ရှိပြီးလေယာကဏ္ဍကြီးအနေနဲ့တမျိုးသားလုံးရဲ့ပြည်တွင်းအတင်ထုတ်လုပ်မှုနဲ့ဝန်ဆောင်မှုတန်ဖိုး GDP မှာ25.3%ခန့်ပါဝင်ကြောင်းတွေ့ရှိရပါတယ်။စိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနအနေနဲ့တောင်သူလယ်သမားများရဲ့ဝင်ငွေတိုးတက်လာစေရန်စားသုံးသူများအတွက်ဘေးအန္တရာယ်ကင်း၍အာဟာရပြည့်ဝသောစားရိက္ခာများထုတ်လုပ်နိုင်ရန်လေယာစီးပွားရေးလုပ်ငန်းများဖွံ့ဖြိုးလာခြင်းနဲ့အတူနိုင်ငံတကာဈေးကွက်နဲ့ချိတ်ဆက်ပြီးလေယာသားငါထွက်ကုန်များကိုပြည်ပသို့ပုံမှုတင်ပို့နိုင်စေရန်နဲ့ကြီးလက်ဒေသလူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်လာစေပြီးဖွံ့ဖြိုးတိုးတက်မှုရရှိတည်တံ့စေရန်စတဲ့ရည်မှန်းချက်များဖြင့်ဆောင်ရွက်သွားမှာဖြစ်ပါတယ်။မိမိဝန်ကြီးဌာနလက်အောက်မှာရှိတဲ့ဌာနအသီးသီးအနေနဲ့ပြည်သူ့ကျူးပြုလုပ်ငန်းများကိုကောင်းထည်ဖို့ဆောင်ရွက်ရှိရမှာစိုက်ပျိုးဦးစီးဌာနအနေနဲ့စိုက်ပျိုးရေးနည်းပညာများဖြန့်ဖြူးပေးခြင်းစိုက်ပျိုးရေးဆိုင်ရာသတင်းအချက်အလက်များဖြန့်ဝေပေးခြင်းမျိုးကောင်းမျိုးသက်များအသုံးပြုနိုင်တဲ့မြေစီလွှာကောင်းမှုစေရေးအတွက်သဘာဝမြေဩဇာပြုလုပ်သုံးစွဲခြင်းဇီဝမီးသွေးပြုလုပ်သုံးစွဲခြင်းစတဲ့နည်းလမ်းမျိုးစုံကိုတောင်သူများအသုံးပြုနိုင်ရန်ကူညီဆောင်ရွက်ပေးခြင်းစတဲ့လုပ်ငန်းများဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။စိုက်ပျိုးရေးသုတေသနဦးစီးဌာနအနေနဲ့သီးနှံမျိုးကောင်းမျိုးသစ်များတိုးချဲ့စိုက်ပျိုးနိုင်ရေးအတွက်ဆောင်ရွက်ခြင်းအလားအလာကောင်းသီးနှံမျိုးလိုက်များနဲ့ထုတ်ဝေပြီးသီးနှံမျိုးသစ်များတရုပ်ပြစိုက်ပျိုးပြသခြင်းမျိုးကောင်းမျိုးသစ်များရဲ့အစောပိုင်းမျိုးစေ့များကိုဖြန့်ဖြူးပေးခြင်းသီးနှံစုံမျိုးသစ်များရရှိရန်မိဘမျိုးများအားအပြန်အလှန်မျိုးကူးဆက်ရွေးချယ်ခြင်းနဲ့မျိုးကောင်းမျိုးသန့်မျိုးစေ့များရရှိရန်အတွက်မျိုးကွဲပယ်ခြင်းလုပ်ငန်းများကိုတောင်သူများရဲ့ပူးပေါင်းမှုနဲ့ဆောင်ရွက်ခြင်းစတဲ့လုပ်ငန်းများဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။စက်မှုလျာဦးစီးဌာနအနေနဲ့ကောက်စိုက်ဆက်ဖြင့်စိုက်ပျိုးခြင်းဝန်ဆောင်မှုလုပ်ငန်းများထွန်ရက်ခြင်းနဲ့ရိတ်သိမ်းချွေလေခြင်းဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ခြင်းစက်မှုလျာစနစ်ကျလယ်မြေဖော်ထုတ်ခြင်းနဲ့လယ်ယာမြေအဆင့်မြင့်တင်ခြင်းလုပ်ငန်းဆောင်ရွက်ခြင်းတောင်သူပိုင်စက်ကရိယာများပြင်ဆင်ပေးခြင်းနဲ့တောင်သူများအားစက်မှုလျာသိပညာနဲ့အတတ်ပညာများလေ့ကျင့်ပညာပေးခြင်းတရုပ်ပြသခြင်းနဲ့သုတေသနလုပ်ငန်းများဆောင်ရွက်ခြင်းစတဲ့လုပ်ငန်းများကိုဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ဆယ်မြောင်းနဲ့ရေသုံးချမှုစီမံခန့်ခွဲဦးစီးဌာနအနေနဲ့စိုက်ပျိုးရေးရရှိရေးနဲ့ရေပြီးကာကွယ်နိုင်ရေးအတွက်စေတောက်စနစ်များပြုပြင်ခြင်းတာတမန်တောင့်တင်းခိုင်မာအောင်ပြုပြင်ခြင်းချောင်းကောမြောင်းကောနဲ့ရေနှုတ်မြောင်းများတူးဖို့ဆောင်ရွက်ခြင်းမန္တလေးငလျင်ကြီးကြောင့်ထိခိုက်ခဲ့တဲ့စေတမန်နဲ့ရေပြီးမြောင်းများအခိုင်အမာပြန်လည်ပြုပြင်ခြင်းနဲ့ကာလတိုအတွင်းအများပြည်သူအကျိုးပြုနိုင်မဲ့လုပ်ငန်းများဖြစ်တဲ့ဆိုလာရေတင်စနစ်လုပ်ငန်းများဆောင်ရွက်ခြင်းရေပေးမြောင်းများပြင်ဆင်၍တူးချဲ့ရေပေးဝေခြင်းလုပ်ငန်းများဆောင်ရွက်ခြင်းစတဲ့လုပ်ငန်းများကိုဆောင်ရွက်ပြီးတော့မှဖြစ်ပါတယ်။မွေးမြူနဲ့ကုသရေးဦးစီးဌာနအနေနဲ့မေတုံမဲ့သားဆက်လုပ်ငန်းတူးချဲ့ဆောင်ရွက်ခြင်းတလိဆန်ယောဂကာကွယ်ပေးခြင်းဇီဝစုငယ်မွေးမြူချမ်းမြတ်မှတ်ပုံတင်ခြင်းပြားအုံနဲ့ပြားပြင်မှတူးချဲ့မွေးမြူခြင်း
တောင်သူများအားပြောင်းမွေးမြူရေးဆိုင်ရာပညာပေးသင်တန်းများတရိစ္ဆာန်မွေးမြူရေးနဲ့ယောဂကာကွယ်ထိန်းချုပ်ရေးဆိုင်ရာပညာပေးသင်တန်းများဖွင့်လှစ်ပို့ချပေးခြင်းပညာပေးဟောပြောပွဲများပြုလုပ်ခြင်းစတဲ့လုပ်ငန်းများကိုဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။ငါလုပ်ငန်းဦးစီးဌာနအနေနဲ့ငါတရားဇာတများဆင်ဆက်မပြတ်ရေရှည်ထိန်းသိမ်းနိုင်ရေးအတွက်ငါမျိုးစိုက်ထည့်ခြင်းငါမွေးမြူရေးတောင်သူများအတွက်အခြေခံငါသားဖောက်ခြင်းနဲ့ငါမွေးမြူရေးသင်တန်းများဖွင့်လှစ်ပို့ချခြင်းကောင်းမွန်သောရေသရဝမွေးမြူရေးကျင့်စဉ်ရေကျူပီသင်တန်းများဖွင့်လှစ်ပို့ချခြင်းစတဲ့လုပ်ငန်းများဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။မွေးမြူရေးသုတေသနဦးစီးဌာနအနေနဲ့ကောက်ရုပ်ကိုယူရီးယားဖြင့်ပြုပြင်ပြီးနွားစာဖြင့်အသုံးပြုခြင်းနွားစာချင်ပတ်ပြုလုပ်ခြင်းစတဲ့သင်တန်းများဖွင့်လှစ်ခြင်းငါမွေးမြူရေးတောင်သူများအတွက်အခြေခံငါးပစုံမွေးမြူရေးနဲ့အစာထုတ်လုပ်ခြင်းစတဲ့နည်းပညာသင်တန်းများဖွင့်လှစ်ပေးခြင်းအသားငါးကဏ္ဍအတွက်သုတေသနပြုခြင်းစတဲ့လုပ်ငန်းများကိုယာထားစီမံထားတဲ့တိုင်ဆောင်ပေးသွားမှာဖြစ်ပါတယ်။ဝန်ကြီးဌာနအနေနဲ့ပြည်သူ့အတွက်ကျိုးပန်းဆောင်ပေးမဲ့လုပ်ငန်းစဉ်အသေးစိတ်တွေကိုသက်ဆိုင်ဌာနများရဲ့တာဝန်ရှိသူများကဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်။တောင်သူဝင်ငွေနှစ်ဆတိုးစေဖို့မျိုးမြေရင်းနှီးကိုလိုက်နာကြပါစို့စောင်းပုံးနဲ့ညီတောင်သူများအတွက်အဓိကထားဆောင်ရွက်နေမှုတွေကတော့စိုက်ပျိုးရေးဌာနအနေနဲ့ကတော့ဒါကျွန်တော်ကတောင်သူများဘဝဖွံ့ဖြိုးတိုးတက်တဲ့အတွက်ကိုအဓိကထားပြီးတော့မှကျွန်တော်ကနည်းပညာပေးတဲ့လုပ်ငန်းတွေကိုကျွန်တော်ဆောင်ရွက်နေတာဖြစ်ပါတယ်အဓိကကတော့မျိုးစေ့ကဏ္ဍဖြစ်ပါတယ်တောင်သူစိုက်ပျိုးတဲ့ကျွန်တော်တီးနှံတွေကိုအထွန်းတိုးတက်ရေးအတွက်ဒါမျိုးမျိုးတဲ့ပြန်ပွားရေးလုပ်ငန်းကိုကျွန်တော်ဒါနယ်ဒီမှာကျွန်တော်ပညာပေးပြီးတော့မှဆောင်ရွက်လက်ရှိသလိုတစ်ဖက်ကလည်းပဲမျိုးစေ့နဲ့ပတ်သက်ပြီးတော့မှ export ဇုံတွေမှာဒါမျိုးကောင်းမျိုးတဲ့ဖြန့်ဖြူးနိုင်ရေးအတွက်ကျွန်တော်မြန်မာနိုင်ငံမျိုးစေ့အသင်းရဲ့မြန်မာနိုင်ငံစံတဘာအသင်းချုပ်ပေါ့နော်မျိုးစေ့ထုတ်လုပ်ငန်းကိုຫນွေစဘာစပြီးတော့ကျွန်တော်ဆောင်ရွက်ခဲ့ပါတယ်အခုမိုးစဘာမှာဆိုရင်ကျွန်တော်တို့ဒါတိုင်းနယ်ပြည်နယ်6ခုမှာဒါမျိုးစေ့ထုတ်လုပ်ငန်းကိုဆောင်ရွက်ဖို့အတွက်ကိုလည်းပဲစီမံဆောင်ရွက်လျက်ရှိပါတယ်မြေစုရာဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့ဆိုရင်လည်းပဲသူ့နေရာဒေသလိုက်ကျွန်တော်တို့ဒါစိုက်ပျိုးမဲ့မြေတွေကိုလည်းပဲမြေစုရာစစ်စစ်တဲ့လုပ်ငန်းတွေကိုတိုင်းနယ်ပြည်နယ်တွေမှာကျွန်တော်တို့ဆောင်ရွက်ပေးလျက်ရှိပါတယ်တဘာဝမျိုးသားများများပြုလုပ်သုံးစွဲတဲ့နည်းပညာတွေပြီးရင်ကျွန်တော်တို့ဒါဘိုင်ဝချာလို့ခေါ်တဲ့ဇီဝမြေဆွေးပေါ့နော်ပြုလုပ်သုံးစွဲတဲ့နည်းပညာတွေဒါတိုင်းနယ်ပြည်နယ်လိုက်မှာပညာပေးပြီးတော့မှဆောင်ရွက်လျက်ရှိပါတယ်နည်းပညာပိုင်းအနေနဲ့ဆိုရင်တော့တီးနှံလိုက်ကျွန်တော်တို့ကတိုင်းနယ်ပြည်နယ်လိုက်မှာကျွန်တော်တို့သူ့ရာသီလိုက်ကျွန်တော်တို့တောင်သူတွေဖွံ့ဖြိုးတိုးတက်ရေးအတွက်ပေါ့နော်အဓိကတော့တီးနှံများအထွန်းတိုးတက်ရေးကိုနည်းပညာပေးဆောင်ရွက်လျက်ရှိပါကြောင်းကျွန်တော်အနေနဲ့တင်ပြရပါတယ်တောင်သူများအတွက်အထက်နှုံးကောင်းအည်သွေးကောင်းသီးနှံများရရှိစေဖို့နှစ်ပေါင်း80ကျော်တိုင်အောင်သုတေသနလုပ်ငန်းများကိုဆောင်ရွက်လျက်ရှိပါတယ်။ကျမတို့အနေနဲ့စဘာသီးနှံအပါအဝင်သီးနှံမျိုးအသစ်ပေါင်းစုစုပေါင်း300ကျော်ကိုသုတေသနပြုရှာဖွေဖော်ထုတ်ပြီးဖြစ်ပါတယ်ရှင်။ဒါအပြင်နည်းပညာနဲ့ပတ်သက်လို့ရှင်လည်းနည်းပညာအသစ်ပေါင်း160ကျော်ကိုသုတေသနပြုရှာဖွေဖော်ထုတ်ပေးနိုင်ခဲ့ပါတယ်ရှင်။စဘာသီးနှံပဲမျိုးစုံသီးနှံမြေပဲသီးနှံအဝါသီးနှံတွေမှာသီးနှံအသီးသီးရဲ့မိဘ6မျိုးစီကိုရွေးပြီးတော့ပက်လယ်မျိုးကူးဆက်ခြင်းနဲ့တစ်မျိုးတစ်မျိုးကိုအတွဲ15တွဲရအောင်အထူးစီမံချက်အနေနဲ့ကျမတို့ဆောင်ရွက်ခဲ့ပါတယ်အခုချိန်မှာဆိုလို့ရှိရင်ဝါသီးနှံတို့စဘာသီးနှံတို့ကမျိုးကူးဆက်မဲ့အဆင့်ကိုရောက်နေပါပြီကျမတို့ဦးစီးဌာနအနေနဲ့တောင်သူတွေအတွက်လိုအပ်တဲ့မျိုးနဲ့နည်းပညာတွေကိုပြည်တွင်းပြည်ပအဖွဲ့အစည်းတွေနဲ့ချိတ်ဆက်မှုကောင်းကောင်းချိတ်ဆက်ပြီးတော့အဆင့်မြင့်တဲ့နည်းပညာတွေနဲ့ပေါင်းစပ်ပြီးသုတေသနပြုဆက်လက်ဖော်ထုတ်သွားမှာဖြစ်ပါတယ်ရှင်လေယာကဏ္ဍရဲ့တီးနှံစိုက်ပျိုးထုတ်လုပ်မှုတွေအချိန်မီစိုက်ပျိုးရိတ်သိမ်းနိုင်ဖို့စက်မှုလျာစနစ်ပြောင်းလဲကျင့်သုံးရေးကိုအရှိန်အဟုန်ဖြင့်ဆောင်ရွက်လျက်ရှိပါတယ်။မြေပြုပြင်ထွင်ခြင်းလုပ်ငန်းရေသိမ်းချွေလေခြင်းလုပ်ငန်းနဲ့ကောက်စိုက်ဆက်ဖြင့်စဘာစိုက်ပျိုးခြင်းလုပ်ငန်းများကိုဆောင်ရွက်ပေးသွားမှာဖြစ်ပြီးတော့စနစ်ကျလျာမြေဖော်ထုတ်ရေးလုပ်ငန်းကိုတော့မကွေးတိုင်းဒေသကြီးမကွေးမြို့နယ်ရှားပင်လာကျွော်မှာ93.5 ဧကဆောင်ရွက်သွားမှာဖြစ်ပြီးတော့မွန်ပြည်နယ်မူတုံမြို့နယ်ကြိုက်ထုံမြို့နယ်နဲ့ပေါင်မြို့နယ်တို့မှာလျာမြေအဆင့်မြင့်နေခြင်း600ဧကပဲခူးတိုင်းဒေသကြီးမင်းလာမြို့နယ်မှာလျာမြေအဆင့်မြင့်နေခြင်း100ဧကဆောင်ရွက်သွားမှာဖြစ်ပါတယ်ဒီလျာသုံးစက်ကရိယာများကိုစနစ်တကျကျွမ်းကျင်စွာကင်တွယ်မောင်းနှင်ထိန်းသိမ်းနိုင်ရန်အတွက်ဗဟိုစက်မှုလျာသင်တန်းကျောင်း2ကျောင်းနဲ့စက်မှုလျာသင်တန်းကျောင်း1ကျောင်းတို့မှာလျာသုံးစက်ကရိယာပြုပြင်မောင်းနှင်ထိန်းသိမ်းမှု2သင်တန်း3ကြိမ်ဖွင့်လှစ်ဆောင်ရွက်သွားမှာဖြစ်ပြီးတော့မှတိုင်းဒေသကြီးပြည်နယ်များမှာဆိုလို့ရှိရင်လျာသုံးစက်ကရိယာမောင်းနှင်ထိန်းသိမ်းမှုအခြေခံသင်တန်း10ကြိမ်ဆောင်ရွက်သွားမှာဖြစ်ပါတယ်ဌာနတွင်ဝန်ထမ်းများဆွမ်းဆောင်ရည်မြင့်သင်တန်းကိုလည်းမိထီလာစက်မှုလျာဗဟိုသင်တန်းကျောင်းမှာ1ကြိမ်ဖွင့်လှစ်သွားဖို့စီစဉ်ထားရှိပါတယ်ခင်ဗျာလုပ်ငန်းခွင်မှာထွန်စက်ကြီး990စီးလက်တွန်းထွန်စက်210စီးရေသိမ်းချွေလေးစက်110စီးနဲ့အခြားလျာသုံးစက်ကရိယာ85ခုကိုမြန်မာနိုင်ငံလျာသုံးစက်ကရိယာလုပ်ငန်းရှင်များအသင်းနဲ့ပူးပေါင်းပြီးကူညီဆောင်ရွက်ပေးသွားမှာဖြစ်ပါတယ်စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်စေဖို့ဆယ်တမန်များမြေရည်စီမံကိန်းများမြေရောက်ရည်ဖော်ထုတ်ခြင်းလုပ်ငန်းများနဲ့စိုက်ပျိုးရေးပူလုံစွာရရှိစေဖို့ဆောင်ရွက်ပေးနေမှုတွေကတော့စ
ဆယ်မြောင်းကဏ္ဍအနေနဲ့ဆယ်ရေးတောက်စနစ်များပြုပြင်ခြင်းတာတမန်များတောင်တင်းခိုင်မာအောင်ပြုပြင်ခြင်းချောင်းကောမြောင်းကောနဲ့ရေနုံမြောင်းများတူးဖော်ခြင်းရေဘေးကာကွယ်ရေးလုပ်ငန်းများဆောင်ရွက်ခြင်းနဲ့မန္တလေးငလျင်ကြီးကြောင့်ထိခိုက်ခဲ့မှုများအပေါ်မှာအခိုင်အမာပြုပြင်ခြင်းစတဲ့လုပ်ငန်းပေါင်း185ခုကိုဆောင်ရွက်နေတာဖြစ်ပြီးတော့စိုက်ပျိုးမြေဧရိယာ9256ဧကနဲ့ရေဘေးကာကွယ်ရေးဧရိယာ9,54,000နဲ့5ဧကကိုအကျိုးပြုစေမှာဖြစ်ပါတယ်။စိုက်ပျိုးရေးရရှိရေးနဲ့ရေဘေးကာကွယ်ရေးလုပ်ငန်းတွေကိုဆောင်ရွက်ပေးနိုင်တာဖြစ်တဲ့အတွက်တောင်သူလယ်သမားများရဲ့စိုက်ပျိုးရာသီအမီစိုက်ပျိုးရေးကိုလုံလောက်စွာပေးဝေနိုင်မှာဖြစ်ပါတယ်။ရေတိုကာလအတွင်းမှာရက်လက်ကောင်းတွေကိုဖော်ဆောင်ပေးနိုင်မှာဖြစ်လို့နိုင်ငံတော်ရဲ့စားရေးရိက္ခာဖူလုံရေးနဲ့ရေရှည်တည်တံ့တဲ့ဖြန့်ဖြိုးတိုးတက်မှုအတွက်ခိုင်မာတဲ့အုံမြစ်တစ်ခုအဖြစ်ချမှတ်ပေးနိုင်မှာဖြစ်ကြောင်းတင်ပြရပါတယ်။မကွေးတိုင်းဒေသကြီးစိတ်ဖြူမြို့နယ်ကျေးချေဆိုလာစနစ်ရေတင်စီမံကိန်းဖြစ်ပါတယ်။လာမယ့်မိုးသီးနံမှာစ၍ဧကနေရာကိုရေပေးဝေသွားနိုင်မှာဖြစ်ပါကြောင်းတင်ပြရပါတယ်။ဝမ်နေမြို့နယ်မှာရှိတဲ့မိတ္တရာလွင်ပြင်ရေတင်စီမံကိန်းမှာရေသောက်စနစ်360ဧကတိုးတက်ဖော်ထုတ်ခြင်းဖြစ်ပါတယ်။မိတ္တရာမြို့နယ်အတွင်းမှာရှိတဲ့ကျေးရွာ19ရွာအတွက်လေးလက်မဆက်ရည်တွင်15တွင်တူးဖော်ခြင်းလုပ်ငန်းဖြစ်ပါတယ်။နိုင်ငံစီးပွားမြင့်တင်ရေးရန်ပုံငွေချင်းငွေနဲ့မန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်အတွင်းမှာလုပ်ငန်း68ခုနောက်စိုက်ပျိုးမြေဧက489ဧကတိုးတက်ရရှိအောင်ဆောင်ရွက်ဖို့ရှိပါတယ်။ဒေါက်တာရီမြစ်ပေါ်မှာလျှက်စစ်ရည်တင်15ခုတိစောက်ထားပြီးတော့အကျိုးပြုတဲ့ဧက11,415ဧကဖြစ်ပါတယ်။အသားကဏ္ဍစားသုံးမှုဖူလုံစေဖို့နဲ့ဒရိစံကောင်းရေးတိုးတက်မွေးမြူလာစေဖို့ဆောင်ရွက်နေမှုတွေကတော့ကျွန်တော်တို့ဒီမွေးမြူနဲ့ကုသရေးဦးဌာနအနေနဲ့လုပ်ငန်းစဉ်6ရပ်ကျွန်တော်တို့အကောင့်တွေပေါ်ဆောင်ရွက်တည်ရှိပါတယ်ကုသယောဂါတွေကိုကြိုတင်ကာကွယ်ခြင်းလုပ်ငန်းဖြစ်ပါတယ်နိုဇာနွားမွေးမြူဖွံ့ဖြိုးတိုးတက်စေဖို့အတွက်ကျွန်တော်တို့ဒီဗီဒိုမဲ့တာဆာခြင်းလုပ်ငန်းများနဲ့ပတ်သက်ပြီးတော့တိုးမြင့်ဆောင်ရွက်ခြင်းဖြစ်ပါတယ်ပြားအောင်နဲ့ဒီပြားပြင်မှဒီမွေးမြူလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများကိုလည်းကျွန်တော်တို့ဆောင်ရွက်လက်ရှိပါတယ်ပြားမွေးမြူရေးလုပ်ငန်းများကျွန်တော်တို့တိုးချက်မွေးမြူလာနိုင်စေရေးအတွက်ကျွန်တော်တို့ဒီသိပညာပေးလုပ်ငန်းများကျွန်တော်တို့ဆောင်ရွက်လက်ရှိပါတယ်နေကြစိုက်ပျိုးရေးလုပ်ငန်းတွေဖွံ့ဖြိုးလာစေဖို့အတွက်ဒီပြားမွေးမြူနဲ့ပတ်သက်တဲ့လုပ်ငန်းများလည်းကျွန်တော်တို့ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်သွားမှာဖြစ်ပါတယ်နိုဇာနွားအသားစားနွားနဲ့ဦးစားချက်မွေးမြူရေးလုပ်ငန်းများကိုတိုးချက်ပြီးတော့ဆောင်ရွက်သွားခြင်းအပြင်ထုတ်လုပ်မှုတိုးတက်လာမယ်စားသုံးမှုလည်းဖူလုံလာပြီးတော့ဒါနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးကိုအထောက်အကူဖြစ်စေမှာယုံကြည်ပြီးတော့ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါကြောင်းတင်ပြအပ်ပါတယ်ငါးရိတ်ခါဖူလုံစေဖို့ငါးလုပ်ငန်းကိုအခြေခံပြီးကျေးလက်နေပြည်သူများရဲ့လူမှုစီးပွားဘဝမြမလာစေဖို့နဲ့နိုင်ငံစီးပွားဖွံ့ဖြိုးတိုးတက်စေဖို့ဆောင်ရွက်လျက်ရှိပါတယ်ငါးမွေးတောင်သူတွေရဲ့အခြေခံငါးမွေးမြူနဲ့စေထိုးသားဖောက်ဒီပညာတွေဖွံ့ဖြိုးတိုးတက်တဲ့တင်နန်းတွေပို့ချခြင်းနဲ့ရည်ချင်းငါးလုပ်ငန်းစခန်းမှာကျွန်တော်တို့ကအခြေခံငါးမွေးမြူတွေနဲ့စေထိုးသားဖောက်တင်နန်းကိုကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်ငါးမျိုးတရားဇာတာတွေပို့ပြီးတိုးပွားလာစေဖို့အတွက်ကိုကျွန်တော်တို့ကမျိုးစိုက်ဖို့အတွက်ကိုကျွန်တော်တို့ဦးတည်ဆောင်ရွက်နေတာဖြစ်ပါတယ်၄လပိုင်း၅လပိုင်း6လပိုင်းကိုငါးမဖန့်ရာသီတတ်မှတ်ပြီးတော့လဲဒါငါးတရားသားတွေတိုးပွားဖို့အတွက်ဆောင်ရွက်နေတဲ့အကြောင်းကိုပြလို့ပါတယ်ဗျကျေးလက်နေပြည်သူတွေရဲ့အလောက်ကိုင်းနဲ့ဝင်ငွေရရှိရေးပေါ့နော်လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်လာရေးကိုလည်းများစွာထောက်ကူဖြစ်စေပါတယ်နိုင်ငံတော်အတွက်လည်းပြပဝင်ငွေရရှိရေးကိုဒါကျွန်တော်တို့များစွာထောက်ကူပြုလျက်ရှိပါတယ်ကျေးလက်နေပြည်သူများရဲ့လူမှုစီးပွားဘဝမြမလာစေဖို့စားရည်ရိတ်ခါဖူလုံရေးနဲ့အာဟာရပြေဝစေဖို့အတွက်တီထွင်စမ်းသစ်တဲ့မွေးမြူရေးသုတေသနလုပ်ငန်းများကိုဆောင်ရွက်လျက်ရှိပါတယ်သုတေသန၄ခုနဲ့သင်တန်း2ခုကိုကျွန်တော်တို့ရဲ့တိုင်းဒေသကြီးပြည်နယ်9ခုမှာရှိသုတေသနစခန်းများမှာဆောင်ရွက်တော့မှာဖြစ်ပါတယ်တလာဘီယာငါးနဲ့ပေါ့အပင်မျိုးစိမ်းနဲ့မြေမဲ့စိုက်ပျိုးမွေးမြူရေးဆောင်ရွက်ခြင်းဖြစ်ပါတယ်တိုင်းရင်းငရမ်းတွေရဲ့ရှင်သန်နိုင်တဲ့ရာသီဥတုဒေသကိုလေ့လာတဲ့သုတေသနတစ်ခုဖြစ်ပါတယ်မွေးမြူရေးသုတေသနစခန်းမန်းလေးမှာဆောင်ရွက်မဲ့စားဖောက်ငါးလိုပဲတာပေါက်ပြီးတော့မွေးမြူတဲ့သုတေသနဖြစ်ပါတယ်စိုက်ပျိုးရေးဘေးတက်ပစ္စည်းကနေတိရစ္ဆာန်အစာအဖြစ်ဝါဈေးဘက်နဲ့နှမ်းဘက်ကိုအသုံးပြုပြီးတော့ငဒံမျိုးစိတ်တွေကိုကြီးထွားနှုန်းဆောင်ရွက်မဲ့သုတေသနဖြစ်ပါတယ်အစာချင်ဘက်ပြုလုပ်နည်းငါးပစုံအစာထုတ်လုပ်နည်းတင်နန်းတွေကိုလည်းကျွန်တော်တို့ပို့ချသွားမှာဖြစ်ပါတယ်နိုင်ငံရဲ့စားရည်ရိတ်ခါဘူလုံစေမယ်မွေးမြူသူတောင်သူကျေးလက်နေပြည်သူတွေလူမှုစီးပွားမြင့်တက်စေမှာဖြစ်ပါတယ်အဲ့ဒီပြင်နိုင်ငံစီးပွားကိုလည်းအကျိုးရှိစေမှာဖြစ်ကြောင်းဒါပြောကြားလိုပါတယ်မြန်မာပြည်တန်ကြားပြည်သူများရှင်အစိုးရတဲ့အနေနဲ့ပြည်သူတွေရဲ့အကျိုးစီးပွားကိုအစဉ်တစိုက်ရှေ့ရှုလျက်မြင်သာထင်သာရှိတဲ့ပြောင်းလဲမှုသစ်တွေကိုစတင်ဖော်ဆောင်နေပြီပဲဖြစ်ပါတယ်နိုင်ငံရဲ့စားရည်ရိတ်ခါဖူလုံစေပြီးအာဟာရပြည့်ဝစေကတောင်သူတွေနဲ့ကျေးလက်နေပြည်သူတွေရဲ့လူမှုစီးပွားဘဝမြင့်မားလာရေးနဲ့
နိုင်ငံစည်းဝါးဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူပြုစေဖို့ပြည်သူတွေတည်တာထင်ရှားတဲ့အကျိုးကျေးဇူးတွေခံစားစေဖို့အတွက်စိုက်ပျိုးရေးမွေးမြူရေးနဲ့ဆည်မြောင်းဝန်ကြီးဌာနကအမြန်ဆုံးအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပါကြောင်းဒီစီစဉ်ကနေရိုက်ကူးတင်ဆက်ပေးလိုက်ပါတယ်ရှင်။